ไปต่อมาเลยฉันรู้ว่าท้ายพี่เจสันเนาะโอเคพี่เจสันก็ใช่ไหมส่วนนี้เลยว่าพี่เจสันอลกคนตาลีเปียบอลอลกคนตาเปียบส่วนเนาะโอเคกองนี้เลยอามาขนาดใหญ่ใช่เนาะเอเซนดูเลยทำไมพี่บุยเนี่ยที่เขาท้ายอยู่ต่อมาพี่บุยเนี่ยคือตุ๊บปงนั่นจริงเลยดูว่าพอเลยยาขนาดเลี้ยงมาพอเลยโลจิจิเขาแบบใจตัวลูกเว้ยโอเคยันเสียยันเสียบยันเสียมาสั่งยุต้าวนี่ให้ยัดดีกว่าเนี่ยนี่ไอ้รู้มีมาซาเลยจ้ะที่นั่นเนี่ยดีแล้วโอ้โหผมต้องขนาดกูเลยเยอะเลยนะเลิกก่อนเลยมาเลิกไหนชาเลยมาแทนยาดีก็เลยยาเลยแทนยายาได้ตัวสุดสิ่งนี้นี่นี่เนี่ยตีนี่ดาดีเนาะต้องไปบอกน่ารู้อัตยาชิมีเนี่ยก็สนักก็ดีเช่นบอกคุณไม่เอาไหนจีนี่เนี่ยกูก็รู้เอเยอร์กงขันเนี่ยมาที่ยงพีพีเนี่ยนี่นายเนี่ยดีดีมากกูเย่สุดดีเย่แม่ดีฮะมาเล่าที่จะเปียบีรอเช่นเช่นนายจีนี่เนี่ยสุดอ่ะถ้ากูรุ่นเนี่ยดีกว่าเนาะไอ้ BB Family มีด้าสุอารมณ์ไม่เหมือนกันหรอกครับเนี่ยจันโอ้ย Big Boss Reaction Channel นี่จูซุไลบาร์ครับเนี่ยทีนี้ออกัสลานัสเซอร์ลี่เนี่ยไม่ได้เรียนกูจันโอ้เดซเซอร์บีบาร์ออกมาครับเนี่ยทำไมเอาส่งตัวเนี่ยหรอโมกุมิวคันนี่สาวินี่ปีเลซิบูทำไมตอนนี้เจ้าตู้คุณยังส่งคุณอยู่ไหมชีสนะเจ้าตู้พอยลงงานนี่กูยังใส่ทับไปมัวร่าชาบิมาคุณอยู่ไหมโลตีเอ็นเอลีก้าพิอสุเรสุเรตเรนลีเว็บพี่บ้านเนาะน่าจะเดินเดาพวกเราเมื่อยูตู้ยังสิ่งก่อนสิฮะเนี่ยตังหูตัวรับผิดบาปเลยสุดจังบ่เนาะวันนี้ไม่เอาไหนฮะตังหูยาวเลยมันน่าพัฒนาเลยสุดเมื่อยูเปลี่ยนเลยตู้พ่อผู้สูงมามาเดินนี่มาถอดรับผิดบาปเลยตัวตัวลีกูเก่ามาเนาะสิ่งนี้พวกน่าจะเดินเดาพวกเราลูกข้อจะตู้มีอาผิดสิ่งก่อนสิแต่ก็ลูซูซาวนี่เลยสุดเดินไม่ผิดบาปเลยแล้วเราตัวตัวลีกูดีทำไม่เชื่อมาชีบไปเนาะไอ้เราคุยเชื่อมาแต่ไม่ซีบอยเปลี่ยนเชื่อมาลูดีไล่ชาเรลุงเอรีตัวบ่เนาะตัวลีกาเท้าเจ้าดิเซมบีดอลูดีสู้ดิรับผิดบาปเนาะไอ้ที่จังเตะสัตว์ท่าเรปีโรลีกูจะเล่าจริงจังเนาะมีอาผิดสุดท้ายซูซาวนี่อาวิชินีเอลูกูรันจงดูเกียร์ตัวที่ทางอาตียาบาร์เองสุดท้ายฐานะที่ชูมาลูกแกมบูลูกตัวมาคอยดาลูกเบี้ยวสูบีลูกขอรามาโฮเปစပင်းရမောင်းစက်သွေးရေးဆယ်ရည်ရမောင်းနဲ့စက်မှုလုပ်မှုလုပ်ငန်းစတဲ့ခေါင်းစဉ်တွေနဲ့အလုပ်ခေါ်နေတာရှိသလိုအလုပ်ကအတီကြကိုမဖော်ပြဘဲခေါ်နေတာတွေလည်းရှိတယ်လို့ကိုယ်တိုင်ကြုံတွေ့ခဲ့ရတဲ့ကိုကျော်ကပြောပါတယ်မတ်တလေးမှာကျော်ဘာလို့ကျော်လဲဆိုအွန်လိုင်းလုပ်ခေါ်တာတွေလိုက်ရှာရှာရင်ဆိုင်အဲ့ရင်မမရဟိုတောင်းလျှောက်တက်လာမပုံစံမတူရဲ့ပုံစံနဲ့အဲမိထီလာအတွက်ပြီးဟိုဟာရန်ကုန်တို့အဲ့လိုနေမျိုးပေါင်းလုံးကနေအလုပ်လုပ်ရဆိုအသက်ရွယ်ကန့်သက်ချက်မရှိဘူးပေါ့ပညာရည်ချင်းကအနေဆုံးဆိုရေတို့ဟိုအလေတန်းဆင်းရနေစပြီးခေါ်တယ်အလေတန်းဆင်းရနေစပြီးခေါ်တယ်ပြီးပထမဦးဆုံးစိတ်ဝင်စားပါတော့စစ်တက်ကဆိုပြီးတော့ခေါ်တဲ့အရာမျိုးခေါ်တာမှမဟုတ်တာဘယ်လိုခေါ်လဲဆိုတော့သူတို့ကဒီဟိုဒီအစလာလာချင်းလာဟိုဟုတ်နေသူကစစ်တက်ကဘာလို့ခေါ်ရင်လဲဘာမှလာမဟုတ်ဘူးဆိုတော့လေနော်လိန်ညာနေရပြောတယ်ကလည်းဆိုကျွန်တော်တို့မိတိလာပါမိတိလာဟိုစမှုလမ်းမှုနေပင်လေးရပေါ့ဘယ်ပိုင်းဟိုကဟိုကရှောက်ချင်တာလဲအရင်မေးတယ်စပြီးပြောတော့လည်းစစ်တက်ကလည်းမဟိုးရောက်တော့လည်းဟိုးရောက်တာတော့ကိုကကိုတိသွားလို့အရာဖြစ်ရတိလို့အဲ့တော့အဒီလိုအလုပ်ခေါ်လို့အင်တာဗျူးသွားရောက်ဖြစ်ဆိုရမှာလဲမလုံးပေးတာတွေရှိနေတယ်လို့လည်းသိရပါတယ်အလုတ်လျှောက်ထားသူတွေမှာမိသားစုရှိပါကမိသားစုကိုပါခေါ်ယူလို့ရတဲ့အပြင်နေစိစားစိအတွက်အကုန်တောင်းယူတယ်လို့ပြောဆိုတာမျိုးပါနော်ဒါပြင်အင်တာဗျူးသွားရောက်ဖြစ်ဆိုချိန်လမ်းစိမရှိပါကကားကျိုလွတ်တာမျိုးတွေကိုလုပ်ပေးတယ်လို့လည်းကိုကျော်ကဆက်ပြီးရှင်းပြပါတယ်မမရဆိုကားကတော့မရှိဘူးကားကမရှိလို့ဆိုအမေကပြောတယ်အမေကပြောတော့ကြတော့ကားကမရှိကျွန်တော်တို့ဘက်ကနေစိုက်ပြီးမယ်ဥစားတွေရောက်တက်လိုက်ပေါ့နော်ဟိုတကယ်လို့အင်တာဗျူးမအောင်ခဲ့ရင်အဲ့ဒါအင်တာဗျူးမအောင်တာတွေအောင်တာတွေပူစရာမလိုအဓိကအလုပ်လုပ်ချင်းခိုင်ရင်သိရှိရမယ်ပြီးရင်ဟိုဒီသင်တန်းဆိုလဲဒီသင်တန်းကာလ6လလုံးတော့တခုရှိရ6လလုံးကတော့လောကပြင်မထွက်အောင်ပေါ့ဒီသင်တန်းပြီးရင်ကဟိုတော့သင်တန်းကာလပြီးရင်တော့ဟိုတစ်နှစ်5နှစ်စာချုပ်တွေရှိတယ်အဲ့တစ်နှစ်5နှစ်စာချုပ်ပြီးသွားရင်တော့ဟိုကိုယ့်ကိုယ်ပြင်မှာအလုပ်လုပ်လို့ရတယ်ပေါ့အသွားပဲသွားခြင်းနေတော့ကျတော့ကားပေါ်တက်လမ်းတစ်ဝက်လောက်ရောက်တော့ကျမှလန်တော့လောက်ရောက်တော့ကားဆရာကိုမီးလိုက်ကားဆရာကိုမီးတော့အခုကဘယ်ကိုသွားမှာတော့ကျွန်တော်တို့ဟာလာဟိုမိတိလာဟိုတက်သေးလေကဲနော်အဲ့ကဲဒါကတော့တွေ့တယ်ပေါ့နော်ဒီစစ်ကောင်စီကရူရူတန်းတန်းစစ်တားစုဆောင်တော့မရတော့တဲ့အတွက်ညံနေညဲ့တဲ့နေသုံးတကယ်ပေါ့နော်လမ်းတွေမှာဆိုလဲအခုဆိုရင်ပေါ်တင်ကြီးပေါ်တာဆွဲပြီးဖမ်းဆီးတာမျိုးတွေလှုပ်နေတယ်ပေါ့နော်အဲ့တော့ BB Family မိသားစုအားလုံးလည်းသတိထားကြဖို့ကျွန်တော်ဒီဗီဒီယိုတင်ပြချင်းဖြစ်ပါတယ်เนาะအဲ့တော့အလုတ်ခုချိန်မှာခက်ခဲလုံးလုံးအလုတ်တွေရှာရင်တော့ဒီမျိုးဟာတွေတွေ့သွားရင်တော့ပို့ပြီးတော့ရင်ကျွအောင်ဖြစ်ပါတယ်เนาะအဲ့တော့အားလုံးပဲကိုယ့်ရဲ့အလုတ်ရှောက်မယ်ဆိုရင်လည်း
တည်တည်ချာချာနော်စုံစမ်းမေးမြန်းပြီးမှပဲရှောက်ဖို့ပေါ့နော်ဒီကနေ့အကြံပြုပေးချင်ပါတယ်နော်ကျွန်တော်မနေ့ကတင်ဆက်ခဲ့တယ်လို့ပေါ့နော်နေချာဆောင်တက်တို့ရဲတို့ဆိုတာစစ်တပ်ရဲ့ခိုင်းဖက်ဆိုတာကိုတည်ချာလားမတည်ချာလားပေါ့နော်ပြောထားတဲ့မောင်မောင်ရဲ့ဗီဒီယိုတစ်ချက်လောက်ကြည့်ကြအောင်နော်ဟုတ်လားဒါမှမဟုတ်ရှင်ဘာလဲအောင်ဒီတော့သူတက်မတစ်ခုကနေပြီးတော့သူယာတို့တစ်ခုကိုကျွန်တော်ကလည်းစဉ်းစားမဟုတ်တဲ့ခါကြတော့တည်ချာမသိဘူးပေါ့ဘာပဲဖြစ်တော့တည်ချာတို့ကတော့ဘူချုပ်ပတ်ဝန်းကျင်လောက်မှရှိပါမှာနော်ဒုတိယဘူချုပ်ကြီးပတ်ဝန်းကျင်လောက်မှရှိမယ်လို့ကျွန်တော်ထင်တယ်အဲ့တော့ဒီပုံကဘလောက်ထိများလဲဆိုလို့ရှိရင်စီယူဖြစ်နေယူလဲယူနေဘာကြောင့်လဲကြောက်လဲကြောက်နေဘာကြောင့်ကြောက်လဲဆိုလို့ရှိရင်စခိုင်းတိုက်တိုင်းကြတိုက်တိုင်းကြတိုက်တိုင်းကြဆိုတော့ तू ဟာသွေးယူသွေးတန်းဖြစ်နေပြီသွေးယူသွေးတန်းဖြစ်နေခါကျတော့အေးအေးကို तू ကတိုက်လို့မနိုင်အေးကိုတိုက်လို့မနိုင်တဲ့ခါကျ तू နိုင်တဲ့သူတွေကိုလိမ့်ဖိပါလေ तू နိုင်တဲ့သူတွေကြတော့လဲအခု तू ပေးလာမှာစစ်တက်ကြသူ့ကိုကာကွယ်ဖို့ तू ထားတာလေယူတီတောင် तू ဘလောက်ဖိနေခါလဲမသိဘူးဟုတ်ပြီတတိယဟိုဘယ်ကောင်မဲဆိုသူအောက်မှာရှိတဲ့စစ်တပ်အပြင်မှာထပ်ပြီးအသေးခံဖို့ထားတာပြီးတယ်အဲ့ဒါကပါဆိုနေချားဆောင်ရဲတွေကဲပြောရနော်နေချားဆောင်ရဲတွေကိုသူ့စခန်းထဲမှာလုံးဝမထားဘူးဘာကြောင့်မထားလဲဆိုတော့သူ့စခန်းထဲမှာဟိုဘယ်ကောင်မဲဆိုတပုံကိုအသေးခံဖို့အတွက်ထိုးကြွေးထားတာနေချားဆောင်တွေကဲဒါနော်ဘောမမောင်ပြောရနော်ဘောမတွေလာကြည့်ဆိုနားထောင်နော်ရဲတွေရှိတယ်ဆိုရင်နားထောင်နော်မင်းတို့ထိုးကြွေးခံတဲ့အစ်စ်မှာပဲရှိတယ်အခုအချိန်ကြီးမသိတိတော့တိမှာပါသူတို့လည်းရုံးမထွက်နိုင်ဘူးဆိုတော့ဒါကတော့နော်ကိုယ့်အကူပါဆင့်လဲဆိုတော့မှတ်တိလိုက်ပါတော့။နေချားဆောင်ရဲတွေပေါ့။အဲ့ဒီရဲတွေကကာကင်းဖြစ်နေထားတယ်။ဒီကာကင်းတွေကိုတပုံကအမျိုးမျိုးတိုက်ခိုက်တယ်နော်။တပုံဆိုအေးအေးတပုံကအမျိုးမျိုးတိုက်ခိုက်တယ်။ဒရော့ဘုံးတွေခြားတယ်၊လက်နက်ကြီးတွေပစ်တယ်၊စနိုက်ပါတွေနဲ့ပစ်တယ်။အကယ်၍အဲ့ဒီနောက်ဆုတ်ခဲ့ရင်ပေါ့။ဆနလည်းမျိုးသူတို့မှကြည်မရှိတယ်၊ကြည်လည်းလုံးဝမရှိ၊ရိတ်ခါလည်းမရှိ၊ဘာမှမရှိတော့နောက်ပြန်ဆုတ်လာလို့ရှိရင်သူကဘာလုပ်လဲဆိုရှင်ပြတ်တက်တယ်ကျက်တက်ခိုင်းတယ်စနိုက်ပါတွေအားလုံးကိုမြို့တဲကိုသူစနိုက်ပါတွေအားလုံးကိုဟိုစခန်းပြင်ထွက်မင်းတို့အိုက်ကောင်တွေပြန်လာတာနဲ့ပြစ်တက်ဆိုပြီးတော့အဲ့ဘောပြစ်တက်ဖို့အထိသူလှုပ်ထားတယ်လှုပ်တဲ့အခါမှာနေချားဆောင်ရဲတွေခင်ဗျာမှာကိုပတ်ကအေးအေးတပုံကိုရင်ဆိုင်ဖို့ကြတော့လဲလက်နက်ခဲရံမရှိရိတ်ခါမရှိစနားပြောတယ်မရှိချင်းတော့ရှစ်ပါးနဲ့ပြေဆုံးတယ်ဟုတ်လားအဲ့တော့မရှိလို့ခြေနေမကောင်းလို့ပြန်ဆုတ်လာလို့ရှိရင်လည်းအနောက်ကဒီသူရင်ထုံးစေခိုင်းထားတဲ့ဒီစနိုက်ပါတွေကပြစ်တက်အဲ့လိုအခြေအနေမျိုးတွေဖြစ်တယ်။အော်သူရင်ထိုးတယ်နော်။ပြစ်တက်ဆိုလို့ရှိရင်နောက်ဆုတ်တိုင်းပြစ်တက်ကြခြင်းဆိုလို့ရှိရင်အဲ့ဒီနခခ9ကစကခ15ရဲ့ recall မယ်ဆိုရှင်အဲဆနာပြောတဲ့ဘူချုပ်ပေါ့ဗျာ။ဘူချုပ်ပဲပြလိုက်ပါဗျာ။သူတို့ဘူချုပ်တို့ပဲရှိတယ်ပေါ့ဗျာ။ဘူချုပ်တောက်ခြင်းတယ်နော်။ဘူချုပ်အဲသူရင်ထုံးကသူရင်သေးမှာဘာကြောင့်လဲဆိုလို့ရှိရင်သူ့ရဲ့ညံဖြင်းမှုကြောင့်ဘူးသီးတောင်မှာအင်းအား300ကျော်လက်နက်ချလိုက်ရတယ်။ဘာကြောင့်လဲဆိုတော့နော်နောက်ဆုတ်တိုင်းပြတ်တက်ကြချင်းဆို तू အရင်ဥကောင်ဆုတ်လာတာ။ तू ဆုတ်လာတဲ့အတွက်ကြောင့်မို့လို့ဘူးသီးတောင်မှာအင်းအား300ကျော်ဟာအပုံစီမှာအေးအေးအပုံစီမှာလက်နက်ချလိုက်တယ်။လက်နက်ချလိုက်တော့ तू ကတော့ကောင်းကောင်းလီနေတဲ့ခါလေးဟိုနောက်ဆုတ်ပြီးပြန်ပြေးလာလိုက်တယ်။ဟာတော်တော်လေးကိုတတ်တီကောင်းတဲ့ပုံကို तू များကြတော့ तू လက်အောက်ငယ်သားကြနောက်ဆုတ်ရင်ပြတ်တက်တယ်။ तू ဟိုဘယ်လိုခေါ်မလဲ तू လီနေပြန်တက်လာတဲ့အစော်ထည့်လိုက်ရမှာသိလား။အေးအဲ့ဒီပုံကအခုနောက်ပြန်ဆုတ်လာတယ်။နောက်ပြန်ဆုတ်လာပြီးတော့သူတို့အခုဘောပဲဆိုတော့ဒီဘူးသီးတောင်မှာနောက်ဆုတ်လာတဲ့အခါမှာအခုဆိုလို့ရှိရင်နခခနေချားဆောင်9ပေါ့မောင်တော်မှာအခုကသူအကောင်ပြန်ဖြစ်နေအကောင်ပြန်ပြီးသူအကြီးဆုံးပေါ့အကြီးဆုံးဆိုတဲ့အခါကျတော့အောက်ခြေနေဆနာပေါ့ခေါင်းကြီးပေါ့နော် CU UB စစ်ကြောင်ကြောင်နေပြီးတော့လုံးဝ CU နေသူကိုယ်ပဲပြောနော်ဆိုရင်တော်တော်လေးကိုအိမ်မဆိုးတွေပါမှတ်မှတ်တဲ့အခါကျတော့ तू မနိုင်တဲ့အေးအေးကိုတော့ तू တိုက်ဖို့မစင်စားဘူး तू နိုင်နော်အိမ်မဆိုးတော့မှတ်တဲ့အဆင့်ရောက်ကုန်ပြီနော်အေးကိုကြောက်လုံးလုံးတယ်နိုင်တဲ့နေကြောင်ဆောင်တွေကိုဒါသူကအနိုင်ကျင့်နေတာဖြစ်တယ်။ခုနေကြောင်ဆောင်တွေကသူ့အတွက်အသေးခံပေးနေရတဲ့သားနဲ့ဒီကျေးဇူးတော်ကိုမှသူမထောက်ပဲနဲ့နော်။အဲ့နေကြောင်ဆောင်တွေကြာရင်ပြေးချတယ်။အဲဘယ်လိုကောင်းလဲဆိုလို့ရှိရင်တပုံကနခခငါ့ကိုတိုက်ရိုက်ဝင်တိုက်လို့ရပြီ။အဲ့နေကြောင်ဆောင်တွေကလည်းအသေးခံပြီးတော့သူ့အတွက်အသေးခံပြီးတိုက်ပြီ။ဒီကျေးဇူးတော်ကိုမှမထောက်ပဲနဲ့အခုဆိုရင်ချက်ပေါ့နော်။ဟိုဘယ်လိုကောင်းလဲဆိုတော့ဒီစစ်တပ်ကနေပြီးတော့ရိတ်ခါတွေကိုပို့လိုက်တယ်။ရိတ်ခါတွေလစာတွေအားလုံးကိုပို့လိုက်ပုံရပါတယ်။အနခခငါးမှာရိတ်ခါတွေအပြည့်ပဲပြန်ရောက်လာပြီရောက်လာတဲ့ခါမှာရောက်လာတဲ့ဒီရိတ်ခါတွေကိုနေချားဆောင်ရဲတွေကိုခွဲမပေးဘူးတဲ့ဗျာကဲဗျာခွဲမပေးနေချားတော့နေချားဆောင်ရဲတွေခင်ဗျာမှာဆနာပြောသလိုရိတ်ခါလည်းမရှိလစာကလည်းမရှိသမင်းမစားကလည်း၈ရက်လောက်ရှိပြီလို့ကျွန်တော်ကြားသိရတယ်ကဲဗျာ၈ရက်20ပေါ့ရက်20မှာစံပြုတ်တောက်နေရတဲ့ရက်တွေကအများနေပြီအဲ့တော့အမေမစားတဲ့ခါကျအေးအားလက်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 နဲ့နေတာဟုတ်ဗျာနော်ဟိုကောင်မဆိုခန္ဓာကိုယ်ရပြောတယ်နော်အလုပ်ကလည်းမလုပ်နိုင်ကြားထဲမှာဒံယာတွေကလည်းရထားတယ်ဒံယာရတဲ့သူတွေဆိုလို့ရှိရင်ညင်းညင်းညူညူနဲ့ပေနေတာတွေเนาะအဆုံးပိတ်ပေါ့ဟိုအဲဒေမရှင်ဖြစ်နေတာပေါ့ရှိတဲ့ခါကျတော့ရတဲ့ဆေးလေးတွေနဲ့ပြေလျောင်နေနေရတာတွေ
တဘုံကတက်စီရမလို့ပဲသူဟာသူဒီနေတဲ့အချိန်မျိုးတွေဒီကေဗျာအဲ့လောက်တော့မှထက်ကပေးလိုက်တဲ့ရိတ်ခါကိုခွဲမပေးဘူးတဲ့ဒီကြားထဲကလစာကလည်းတကောင်နေဒီနေကြားဆောင်နေခင်ဗျာမမရဘူးဒီလောက်ထိအနိုင်ကျင့်နေတဲ့ဒီသူရိန်ထွန်းဆိုတဲ့ပုံပုံကိုခင်ဗျားတို့အထက်အရာရှိမင်းများကစွမ်းနာကတစည်းရှင်ပေါ့ဦးမင်းအွန်လိုင်းကြီးအနေနဲ့ကိုကတော့ air con ခန်းထဲမှာဒီပြုံးဖြီးဖြီးနဲ့နေနိုင်မြင်မယ်မြေပြင်မှာကို့ရဲ့စစ်တီရဲမက်တွေဟာဘလောက်ထိတက်ပြက်ပြီးတော့အချင်းချင်းအနိုင်ကျင့်နေလဲဆိုတော့ဒါကိုနည်းနည်းလေးပေါ့နော်ဟိုတကြားမင်းတော်မှသူထိုင်နေတဲ့ကြောက်ပြတင်းတယ်လို့ကျွန်တော်လည်းကျွန်တော်ထိုင်နေတဲ့ခုံဟာစွမ်းနာတင်းလာနော်တင်းလာတဲ့ကြောင့်ကျွန်တော်လည်းမနေနိုင်မနေနိုင်တဲ့ကြောင့်မို့ကျွန်တော်တို့မှပြောကဲဒါကဘောမမမောင်ရဲ့ဗီဒီယိုဖြစ်ပါတယ်နော်ဘောမမောင်ကတကယ်နော်ဒီ yet တဖွဲ့အကြောင်းနဲ့ပြောရဆိုရင်တော့နည်းနည်းအမှန်ပြောတာတွေ့ရတယ်နော်သူ့ကိုလည်းအမှန်ပြောဖို့အကူအညီတောင်းကြရထင်ပါတယ်နော်အဲ့တော့ဒါကတော့တင်ဆက်ခဲ့တယ်လို့ပါပဲနော်ရဲဆိုတာကတော့ခေကောင်းတုန်းကတော့ပြည်တွင်းတပြပေါ့နော်ရဲတွေကပြည်တွင်းတပြတွေပေါ့နော်ပြည်သူတွေစီမှာဟိုဟာညစ်ဒီဟာညစ်အဖွဲ့ပေါ့နော်အခုကတော့စစ်တပ်ရဲ့ခိုင်းဘက်တော့မဟုတ်ဘူးကျွန်စစ်လောက်မရှိတော့ရယ်နော်ဒီမှာနောက်ဆုတ်လိုက်တော့မှအရှင်မထားဘူးဆိုတော့ဟုတ်ပြီကျွန်တော်နောက်ထပ်ပါနော်ဒီဘောမှာကြော်မင်းပြောထားတဲ့တရင်လေးတစ်ချက်လောက်ကြည့်ကြအောင်နော် PV ဘာလို့ပြန်ကိစ္စပဲဆက်ပြောတော့ PV ဆိုတာငါကြောက်သွားတဲ့လူတွေကိုဖန်ဆင်းနေတယ်လေဘာတော့မဲ့ passport အလဲပတ်တော့မဲ့ passport အဲ့ဒါတွေကအဲ့ဒါလုံခဲ့တဲ့နှစ်ရက်လောက်တည်းကဟိုလေးစိတ်မှာပြဿနာနှစ်ရက်မကဘူးကလုံခဲ့တဲ့တပတ်ကျော်နှစ်ပတ်လောက်တည်းကလေးစိတ်မှာပြဿနာစတင်နေပြီကျွန်တော်တို့ကတချို့ကိစ္စကြောင့်ဩတော့သူဖြစ်နေတဲ့ကိစ္စအတွင်းထဲမှာတော့သူ AC ဖြစ်နေတဲ့ကိစ္စပဲဘာမှမဖြစ်ပါဘူးသူထားရတယ်ပြီးခဲ့တဲ့တပတ်ကျော်နှစ်ပတ်လောက်တည်းကဘာဖြစ်လဲဆိုတော့လေးစိတ်မှာအခုလေးစိတ်မှာခင်ဗျားတို့လေးစိတ်သွားလို့ရှိရင်တွေးလိမ့်မယ်လေးစိတ်ကလူငယ်လေးတွေအုံလိုက်အုံလိုက်လူငယ်လေးတွေpassport အာနိုင်ငံထွက်ဖို့လုပ်တာအနည်းဆုံးဘယ်လိုသွားမှထိုင်းတယ်ဘယ်လိုသွားမှလဲထိုင်းမလေးရှားထိုင်းဒါပဲထိုင်းမလေးရှားနောက်ဆုံးတချို့သူကမ္ဘောဒီးယားလာအောင်နည်းနည်းပွားလောက်ပါအဲ့လောက်ပဲဒါပဲထိုင်းများဆုံးပဲကြည့်လိုက်တော့အဲ့ဒါတွေအကုန်လုံးကြည့်တော့ကျွန်တော်တို့ခဏခဏပြောတယ် passport for ဟိုဘာလဲ visit ပေါ့နော် visit passport နဲ့ visit passport နဲ့ထိုင်းအောင်သွားတယ်ဟိုရောက်တဲ့ခါကျတော့လေလက်မှအဆုံးရှုံးခံပြီးဟိုမှာအလုတ်ခုံလုတ်တယ်လုတ်ပြီးအလုတ်လုတ်ပြီးတော့အဲ့မှာနေနေဖြစ်တယ်ပြဿနာကြီးပေါင်းဆောင်တောင်းချောက်တော့တက်တယ်အဲ့လိုတက်တော့အစိုးရအဲ့တော့ထိန်ကိုရမယ်ဆိုတော့နားလေသွားတဲ့ခါထိန်ကိုရမယ်တဲ့ထိုင်းရမှာရှိတဲ့လူတွေအားလုံးသိရယ်နော်ပြဿနာဖြစ်ရင်အားကိုလို့ရလားတန်ရောနော်အားလုံးသိရယ်ရှောက်ပြောမှန်းနေအဲ့ဒါအစိုးရလေစိတ်ကဖြတ်တဲ့ခလေးတွေသူကကြည့်လိုက်တယ်လူတွေရှိုးလိုက်တယ်ရှိုးပြီးတော့သူကစိတ်ထဲမှာတန်တရားရှိတယ်ထင်ညီလေးတို့ခဏလာအောင်သူမေးလိုက်တယ်ခေါ်မေးတယ်ဗောခေါ်မေးတယ်လာဝကမဖြတ်ခင်မှာဂျားမှာခေါ်မေးလိုက်ညီလို့ခဏလာအောင်ဗောလာဝကမဖြတ်ခင်မှာရဲဝါတွေကိုရဲတွေကစောင့်ကြည့်နေရဲတစ်ဖွဲ့ဝဲဖွဲ့ရှိတာဗောခဏလာအောင်ဗောညီလေးဘယ်ကိုသွားမှာလဲအာကျွန်တော်တို့ကထိုင်းPG ဆိုရင်တော့ okay PG ဆိုတော့ကြည့်ရမယ်အဲ့ဆိုညီလေးဟို PG ဆိုအလုပ်ခေါ်စားလေးပြပါဆိုအလုပ်ခေါ်စားပြပါအဲ့ဆိုတော့ okay company တဲ့လည်းအမခံထားပြရရှင်တော့အေးစလို့လို့ရတယ်ဒါပေမဲ့ PV နဲ့ဒီကောင်ထိုင်းဟူသွားမှာ PV နဲ့ပြီးတော့သူ့ပုံစံကြည့်လိုက်တော့လေလူကပေါ်တယ်ဗျာခင်ဗျလေးစိတ်မှာပေါ်တယ်ဘလို့ကြည့်ကြည့်ခင်ဗျကြိုက်သလိုဝက်သူဘလို့ပဲသွားပေါ့ပတ်စံပြပြသွားတာပဲဆိုတော့တို့မတရားလူတွေစူးစောင်းရှင်လို့လုံနေကြတာเนาะအားလုံးလည်းသိရင်เนาะလေးစိတ်ကနေပြန်ပြီးတော့အဲတို့ဖန်စီပြီးမှာပေါ့เนาะစစ်မှုထမ်းပေါ့เนาะခေါ်သွားတဲ့တဲ့င်းတွေလည်းကြားနေရတာပေါ့เนาะတိုက်တယ်လို့အဝယ်စားတိုက်တယ်လို့ဝက်ခင်ဗျာရှော့ကော့နေဝက်ပတ်စပို့ကြည့်လိုက်မယ်စားရတဲ့နဲ့လှန်ကြည့်လိုက်မယ်သူ့မွေးရဇာတိကိုတစ်ချက်ကြည့်လိုက်မယ်ပေါ်သွားပြီအဲကောင်ထိုင်းကိုသွားမှဆိုရင်ဒီကောင်ထိုင်းမှာသွားပြီးတော့အလုပ်လုပ်မယ်ကောင်လားထိုင်းကိုတကယ်အလဲသွားမယ်ကောင်လားဆိုတာပေါ်တယ်ဗျခင်ဗျာကျွန်တော်အဲ့လောက်ဆိုခင်ဗျားတို့ဒါကျွန်တော်လူတန်းသားမခွဲခြားခြင်းလို့ကျွန်တော်သေးသေးပဲပြောခြင်းတချို့တွေကသေးကြပေါ့ဟိုမှာအလဲသွားမယ်လူကတတ်တတ်ရှိတယ်သိတယ်ဗျာခင်ဗျားလည်းလွယ်လွယ်ကူကူပဲအလဲသွားမယ်ကောင်ကသိတယ်ဒီကောင်အလဲသွားမယ်ကောင်ဆိုသိတယ်ဒီကောင်အလဲပတ်တယ်လို့သွားဘူးတယ်ခဏခဏအလဲသွားတယ်ဒီလိုပဲအလုပ်ကိစ္စနဲ့သွားလာနေတဲ့ကောင်ဆိုရင်ဟိုကလူစိတ်ကောင်ကောင်းကောင်းတွေကနေတိုင်းညစ်တူကသူဒါပဲမြင်နေရတာဒါမြင်နေရတော့လမ်းလျှောက်တာကြည့်ရင်တော့ဘယ်လိုဘူးဤအဝါဆိုရင်အဲ့ဆိုညီလေးတို့ပြတ်သွားလို့မရသေးဘူးနော်မသွားနိုင်ဘူးခဏနေနော်မလို့ဘယ်သူဥဆောင်ခေါ်လာလဲပြောပါဦးပါကြဆိုအဲ့လိုနဲ့ခဏခေါ်တာအဲ့လိုဇလက်လေးဟိုမှာရှိတယ်လေးစိတ်မှာအများကြီးရှိတယ်အဲ့ဒါကိုဒီပိုက်လိုက်ကြတော့ဘာဖြစ်လဲဆိုတော့တီဗီသမားတွေကိုလေးစိတ်မှာတားပြီးကတ်တန်နေလို့ထွက်လို့မရလို့ဖြစ်နေပါလေလေးစိတ်ကနေတားနေပါပြီစက်ကောင်စီကတော့ခွင့်မပြုပါဘူးဖြစ်ကုန်ဟာပြပွေးသမားတွေတဲ့နိုင်ငံထွက်ခွင့်မပြုဘူးပိတ်နေပါလေပေါ့ပိတ်တဲ့အရွယ်ချက်တော့အသက်20ကျော်လေးကြီးဘာလို့ပြောဟာမှန်တယ်လေပြပွေးနဲ့ခမရတကယ်အလေသွားမှဆိုရင်ဘာမှခမရတားဆဲကြောင်မရှိဘူးခမရမှလိုရတဲ့လုံလောက်တော့ရှိဘာမှတားဆဲမရှိကဲဒါကတော့ကျွန်မရဲ့ဗီဒီယိုဖြစ်ပါတယ်နော်ကျွန်တော်ဘာလို့ပြပြရလဲဆိုတော့အားလုံးလည်းသိအောင်ပေါ့နော်ဒီထိုင်းကိုသွားမဲ့သူတွေနော်ဒီလေးစိတ်မှာဒီလိုမျိုးတားဆီးစစ်ဆေးတဲ့ဟာတွေတော်တော်လေးကိုကြမ်းလာတဲ့အခြေအနေမှာရှိပါတယ်နော်အဲ့တော့သွားမယ်ဆိုရင်လည်းပေါ့နော်သတိထားပြီးသွားဖို့ရယ်အာဒီအတီတီချာချာပေါ့နော်ပြင်ဆင်ပြီးမှသွားဖို့ပေါ့နော်ကျွန်တော်ဒီကနေဒီပြပေးချင်းဖြစ်ပါတယ်နော်ဟုတ်ကဲ့ဒီညဗီဒီယိုလေးကဒီလောက်ပါပဲနော်အစားဆုံးကြည့်ပေးသူရောက်စတိုင်ကိုအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းနဲ့ပြည့်စုံကြပါစေစစ်ကပ်ပေးကြီးကနေကင်းလွတ်ကြပါစေခင်ဗျာ